အားလုံးမင်္ဂလာပါကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ဒီကိုငယ်နူးညံ့တဲ့အမိန့်တော့တိုင်းကျွန်တော်ဒီ intro နဲ့ solo လေးကျွန်တော်သင်ပေးခြင်းတယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်တို့ intro သွားရအောင် intro မှာကြတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းဂီတာ only ပေါ့နော်ဆိုတော့ကျန်တဲ့ဟာတွေမပါဘူးဂီတာ only ပဲကျွန်တော်တို့အလုံးလေးနဲ့သွားရအောင်နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တစ်ခေါက်တီးပြမယ်ဒါလေးပဲပေါ့နော်နော်အဲ့လိုမျိုးဆိုတဲ့ခါကျတော့ဒီမှာကျွန်တော်နှုတ်ပြထားတဲ့အတိုင်းပဲပထမတပည့်ရာကျွန်တော်တို့အာဒိုမီနော်ဆိုပထမနှုတ်ကကျွန်တော်တို့နှစ်ကျိုးရဲ့ပထမကွက်ပေါ့နော်လက်ချောင်းနံပါတ်တင်တဲ့နေပဲပြီးရင်တကျိုးအလုတ်ပေါ့နော်မီဒိုမီပြီးတော့နောက်ထပ် second beat ကျတော့ဒိုဖာဆိုတော့ပထမအတိုင်းပဲအဲ second beat ကကျွန်တော်တို့လက်ချောင်းနံပါတ်1နဲ့2ကျိုးရဲ့ပထမကွက်မှာနှိပ်မယ်ပြီးရင်လက်ချောင်းနံပါတ်2နဲ့ကျွန်တော်တို့1ကျိုးရဲ့တစ်ကွက်မှာနှိပ်မယ်ပေါ့နော်ဟုတ်ပြီနော်သူ့ရဲ့ပတ္တန်ဒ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 န်ဆို1 and 2 and and 4 and so 3ကိုမတီးဘူးနော် 1 and 2 and and 4 and ဆိုတော့3ကိုကြာတော့ကျွန်တော်တို့2 and နှုတ်က3အထိကို sustain ဆွဲသွားရနော် 1 and 2 and and 4 and နော်ဆိုတော့ဟုတ်ကဲ့နော်ဆိုတော့အဲဆိုရင်အဲပထမဆုံးတော့ကျွန်တော် first beat နဲ့ second beat ပြီးပြီဆိုတော့ third beat ကျတော့ကျွန်တော်တို့3 and ကျွန်တော်တို့ဒီ3 and ကျွန်တော်တို့ဒီဟိုပါဘောနော်အဲတစ်ချိုးလွတ်ပြီးတော့4ကျတော့ကျွန်တော်တို့လက်ချောင်းနံပါတ်1နဲ့ပဲကျွန်တော်တို့နှစ်ချိုးရတစ်ခွဲမြောက်မှာ2ပြီးတော့4 and ကျတော့တစ်ချိုးလွတ်ပြန်ဖြစ်သွားတယ်မီဆိုတော့ do mi do fa mi do mi ဘောနော် dan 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 okay အဲ့နှစ်ခေါက်နော်ဆိုတော့နှစ်ပါးပေါ့ဆိုတော့တစ်ခေါက်ပြန်ပြီးပြမယ် 2 3 4 နော်ဟုတ်ပြီအဲ့ဆိုရင်အလုံးနားလဲမယ်လို့ထင်တယ်အဲ့ဆိုရင်ကျွန်တော်တို့ဒီ solo ဆက်သွားအောင် solo မှာကျတော့ကျွန်တော်တို့ g sorry c နှစ်ပါးပြီးတော့ကြာလို့ရှိရင်ကျွန်တော် A minor နှစ်ပါးပြီးရင်ကျွန်တော်တို့ G sharp နှစ်ပါးပြီးတော့ကြာရင်ကျွန်တော်တို့ G ကိုပြန်ဝင်သွားတော့เนาะ You turn me cheer so เนาะဆိုတော့pre ကိုပြန်ဝင်တဲ့ G ပေါ့เนาะဆိုတဲ့ခါကျကျွန်တော်တစ်ခေါက်တီးပြမယ် 1 2 3 go 1 2โอเคนะအဲ့ဆိုရင်ကျွန်တော်ဒီအောက်မှာကြည့်မယ်ဆိုတော့သူက solo ကျွန်တော်တို့ဒိုမဝင်ခင်လည်းကသူကတခြင်းအဆုံးပေါ့နော်နူးနာမိုင်းနော်တာအဲ့ပါတန်ရဒေါရာဒေါရာအဲ့လိုတတ်တမ်းဝင်နော်ဆိုတော့ကျွန်တော်တို့ကြည့်မယ်ဆိုရင် 3 ရဲ့ 3 ရဲ့အန်နေစဝင်နော်ဆိုတော့ကျွန်တော်ခုနှစ်ပေါ့3ကျိုးရဲ့ခုနှစ်ခွက်နဲ့6ခွက်ကို slide နေဆိုရင်နော်ပြီးတော့ကျွန်တော်တို့အဲ3ရဲ့အန်နာကနေကျွန်တော်တို့နောက်ထပ်ဒိုပေါ့နော်အမ9 10ပြီးရင်2ကျိုးရဲ့10ဆိုတော့9နဲ့10ကိုကျတော့ကျွန်တော်နှုတ်မှာတော့ကျွန်တော်ရေးဖို့မေ့ပါတယ်အဲ့ဒါဟမ်မောင်းအွန်နဲ့သွားပါမယ်နော်နော်ဆိုတော့အဲလက်ချောင်းနံပါတ်1နဲ့လို့ဆွဲမယ်နော်ပြီးတော့2နဲ့နော်ဟုတ်ပြီအဲ့ဒါတော့ဟိုနော်နော်ဒီဒူဒီဆိုတာဟိုနော်ရေအမီမီဖာဆိုဟိုနော်ပြီးတော့ကျွန်တော် 2 and နဲ့ 2 ကျွန်တော်တို့အာကျွန်တော်တို့ 2 and နဲ့ကျွန်တော်တို့ 3 ရမှာဆက်တည်တယ်နော် shit con 10 10နော် 4 and နဲ့ကျွန်တော်တို့နောက်ထပ်တစ်ပါးရဲ့1မှာပြန်ကြတယ်4 1 2 1 2 3 4 1 2 okay na era da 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 da
ာဖြစ်ပြီးဒန်ဒန်ဒန်ဆိုတော့ဆိုတော့ဒိုတီလာလာအဲ့ဒါပြီးတော့နောက်တစ်ပါးဒိုတီလာဆိုဟိုပါ့စီပေါ့နော်စီဆိုတာအာဆိုနဲ့လာကြစီပေါ့နော်အဲ36ပေါ့နော်ပထမက2 3 4 1 2 2 A minor ရောက်သွားရင်အဲ့ဒါဒီ G sharp ရောက်သွားရင်နော် 2 3 4 နော်ပြီးတော့ဆက်သွားမယ်ဆိုရင်ကျွန်တော်တို့နောက်တစ်ပါးက1 and 2 and ပေါ့နော်ဆိုတော့6 go ပြီးတော့ကြာရင်ကျွန်တော်တို့6နော်ဆိုတော့ do do da si do do si ma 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 နော် do do re mi re နဲ့ mi ja no ma no ပေါ့နော်ဆိုတော့ do ပြန်သွားတယ်ပြီးတော့ ti ပြီးတော့ ti အဲ့ ti ကြတော့ g ကိုပြန်ရပါပြီနော်ဟုတ်ပြီနော်ဆိုတော့ဒီအကောင်ကြတော့ဒါပါလဲဆိုတော့ကျွန်တော်ဒီ G sharp G sharp ရဲ့နှုတ်ကိုပဲယူလိုက်တော့เนาะဒါလဲ G sharp ပဲဒါလဲ G sharp ပဲအဲ့ဒါပဲအဲနော်အဲ့ဆိုတော့ဘောပါမယ်ဒီနေ့ကျွန်တော်တစ်ခေါက်အကြံလေးတန်ဖိုးအနည်းလေးနဲ့တစ်ခေါက်တီးပြမယ်နော်ဒါပုံမှန်တန်ဖိုးပေါ့နော်တစ်ခါရင်ဒီမယ်ဟို1 2 3 go 1 2 3 4 1 2 2 3 4 1 2 2 3 4 ညချီရဲ့ဆွေအားယုံထမြချီရဲ့ဆွေအား Okay နော်အဲ့ဆိုရတန်လေးနဲ့အဲတစ်ခါပြန်တီးပြမယ်1 2 3 4 1 2 ဟုတ်ပြီအဲ့ဆိုနားလဲမယ်လို့ထင်တယ်ပြီးတော့နောက်တစ်ခုကကျွန်တော်ဒီတီးတဲ့ခါမှာဒီလို vibration လေးထည့်လာပါတော့အမှသင်္ကေတအနေနဲ့ကျွန်တော်ဒီနှုတ်ကအပေါ်မှာမြင်းအမဲလေးနဲ့ကျွန်တော် line လေးလောက်ထားတယ်အဲ့ဒါ vibration ကိုပြောတာနော်ဆိုတော့ vibration ကဘာပဲလို့ထည့်ရလဲဆိုတော့ကျွန်တော်ဒီလိုဆိုတာထက်ဒီလိုတေးနေတာထက်အသက်ဝင်အောင်ပေါ့နော်ပြီးတော့နောက်တစ်ခုက sustain ကြံအောင်ပေါ့ဆိုတော့အသက်ပါတယ်ပြီးတော့ sustain လည်းပိုရှိတယ်ပေါ့နော် sustain လို့ပြောတဲ့အခါမှာကျွန်တော်အတန်ရဲ့ဆွဲငင်အားပေါ့ဆွဲငင်အားပိုရှိတယ်လို့ပြောတာဖြစ်တယ်ဟုတ်ပြီအဲဆိုရင်ဒီတစ်ပတ်အတွက်ကျွန်တော်ကဒီကျွန်တော်တို့ဒီနူးညံ့တဲ့အမိန်တော်တိုင်းကိုငယ်တခြင်းနူးညံ့တဲ့အမိန်တော်တိုင်းတခြင်း intro နဲ့ကျွန်တော်ဆိုလိုလေးကျွန်တော်သင်ပေးတာဖြစ်တယ်ဆိုတော့အကယ်၍ဒီသင်ခန်းစာနဲ့ပတ်သက်လို့နားမလည်တာရှိရင်ကျွန်တော်ဒီဗီဒီယိုရဲ့အောက်က comment မှာလာပြီးတော့မေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်